နောက်ဆုံးကပ္ပလာမျောလင်းချက်ပြတ်သုံးသွားပြီဆိုတာသိလိုက်ရချိန်မှာမျက်ရည်ဖိမစင်နိုင်အောင်ကြားခဲ့တဲ့ဂေါက်ကြီးရော်နယ်ဒိုငါတို့ဟာဘယ်ရထားမှာလွဲခဲ့လဲတခါလွဲရင်နှစ်ပေါင်းဘလောက်ကြာတက်လဲခင်ခင်ပြိုရင်ငါဆောက်ခဲ့တယ်ဆိုတော့ဆရာကြီးအောင်ချင်းရဲ့ကြပြာကိုတော်သတိရမိသေးတယ်တစုံတစ်ယောက်နဲ့ပြန်ဆုံတွေ့ရဖို့အချိန်ကြာကြီးဆောက်ခဲ့ရတဲ့လူတစ်ယောက်အတွက်အချိန်ချင်းမှာပြန်တွေ့ရမယ်ဆိုတော့မျောလင်းချက်လေးတော့ရှိကောင်းရှိနိုင်ပါရဲ့ဒါပေမဲ့အချို့ကြတော့လေသူတို့စောက်မျောနေတဲ့မျောလင်းချက်တွေနဲ့တသက်လုံးလွဲချော်သွားတာတွေလည်းရှိတတ်ပါရဲ့အခုလည်းပေါ်တူဂီစတာရော်နယ်ဒိုတယောက်ကဘာဖလားနဲ့ရာသက်ပံလွဲချော်သွားခဲ့ပြီဖြစ်ပါရဲ့ကစားသမားဘွားနောက်ဆုံးကမ္ဘာဖလားပြိုင်ပွဲမှာပထမဆုံးကမ္ဘာဖလားရယူဖို့မျှော်လင့်နေတဲ့ရော်နယ်ဒိုတမိုင်းတစ်လျှောက်ကမ္ဘာအကောင်းဆုံးကစားသမားတစ်ယောက်ကိုကမ္ဘာဖလားရစီခြင်းနဲ့ပရိသတ်တွေရဲ့မျှော်လင့်ချက်တွေအားလုံးဟာမော်ရိုကိုနဲ့အတွေ့အမှာပြတ်သုံးသွားခဲ့ပြီဖြစ်ပါတယ်။ပွဲထက်လူစင်းမှာပါဝင်လာခြင်းမရှိတဲ့ရော်နယ်ဒိုဟာမော်ရိုကိုရဲ့ခေါင်းတိုက်ဂိုးကိုအယံခုံကနေစိတ်ပြက်လက်ပြက်နဲ့ကြည့်နေခဲ့ရတယ်။ဒုတိယပိုင်းမှာကွင်းထဲဝင်လာပြီးအသင်းအတွက်ခြေပါဂိုးတွေအနိုင်ဂိုးတွေရယူဖို့ကြိုးစားခဲ့ပေမယ့်ချစ်လင်လုံးနဲ့မော်ရိုကိုခံစစ်ကြောင်းကိုဘလို့မှထိုးဖောက်နိုင်ခြင်းမရှိခဲ့ပါဘူးပေါ်တူဂီဟာလည်းရော်နယ်ဒိုမပါတဲ့အချိန်မှာရောရော်နယ်ဒိုဝင်လာတဲ့အချိန်မှာရောတစ်ချိန်လုံးဖိအားပေးကစားနိုင်ခဲ့ပေမယ့်ခွင့်ရေးကိုအသုံးမချနိုင်ခဲ့တာကြောင့်သွင်းကိုတွေမရရှိခဲ့တာဖြစ်ပါတယ်ပွဲအဖြစ်ကိုပြောင်းလဲစေတဲ့သွင်းကိုတွေကိုသွင်းယူနိုင်လေးရှိတဲ့ရော်နယ်ဒိုဟာဒီတစ်ခေါက်မှာတော့ဘာမှမလုပ်ပြနိုင်ခဲ့ပါဘူးနောက်ဆုံးကပါဗလားနောက်ဆုံးမျောလင်းချက်နဲ့အားပြည့်ထည့်ပြီးကစားခဲ့ပေမယ့်ကန်ချမာကရော်နယ်ဒိုကိုမျက်နှာသာမပေးခဲ့ပါဘူးဒါကြောင့်လေပွဲသိမ်းခရာမှုတ်လိုက်တဲ့အချိန်မှာဒီတသက်ငါတော့ကမ္ဘာဖလားမရနိုင်တော့ပါလားဆိုတဲ့အသည့်နဲ့ဥမေနဲ့ကိုရှိုက်ကြီးတငင်ငိုကြွေးကဝင်သားတဲ့ရော်နယ်ဒိုကိုချီပြီးတော့ဘောလုံးတစ်ကမ္ဘာလုံးလဲစိတ်မကောင်းဖြစ်နေကြပါတယ်။ပေါ်တူဂီတို့ကမ္ဘာဖလားစုကူဖို့ဆိုတာအချိန်ချင်းကြိုးစားခွင့်ရှိနေသေးပေမဲ့ရော်နယ်ဒိုအတွက်တော့ဒါဟာနောက်ဆုံးမျှော်လင့်ချက်ပဲလို့ပရိသတ်တဦးကဆိုပါတယ်။ပွဲကြီးတွေမှာပွဲဖြစ်ပြောင်းလဲနိုင်တဲ့ကစားသမားတယောက်ကိုအရန်ကုန်မှာထားခဲ့တဲ့နီးပြဆန်းတို့ရဲ့ဆုံးဖြတ်ချက်ကမှားယွင်းခဲ့တာပါပဲ။ရော်နယ်ဒိုသာပွဲထွက်လူဆင်းထဲမှာပါလာခဲ့မယ်ဆိုရင်ပွဲဖြေကတမျိုးဖြစ်သွားနိုင်တယ်လို့နောက်ထပ်ပရိသတ်တဦးကထောက်ပြခဲ့ပါတယ်။နေမာလည်းထွက်ခဲ့ရတယ်။ရော်နယ်ဒိုလည်းထွက်ခဲ့ရတယ်။တမိုင်းတစ်ခေတ်ရဲ့အကောင်းဆုံးကစားသမားတွေကနှစ်ယောက်ကတော့ကဘာဖလားနဲ့ကံမဆက်ခဲ့ဘူး။ကျန်နေသေးတဲ့လီယိုနယ်မက်ဆီကိုတော့သူ့ရဲ့ကစားသမားဘဝနေဝင်ချိန်တွေလှပစေခြင်းနဲ့လို့ပရိသတ်တဦးကဆိုတယ်။ရော်နယ်ဒိုရဲ့ကျင်ယာဘက်ဂျော်ဂျီနာကလည်းဒီနေ့မှာရှင်တို့ရဲ့တငယ်ချင်းနဲ့နီးပြဟာမှားယွင်းတဲ့ဆုံးဖြတ်ချက်ကိုချမှတ်ခဲ့တာပါပဲ။ဒီကစားသမားဟာချီးကျူးမှုတွေလေးစားမှုတွေအများကြီးရထားတဲ့ရှင်တို့ရဲ့တငယ်ချင်းတယောက်ပါဒီကစားသမားကိုပွဲထဲခေါ်လိုက်တာနဲ့အရာအလုံးကပြောင်းလဲသွားနိုင်နေဆိုတာသိထားကြပေမဲ့ရန်ကိုနောက်ကျသွားခဲ့ပါပြီကဘာအကောင်းဆုံးကစားသမားသူ့ရဲ့အစွမ်းထက်ဆုံးလက်နက်ကိုရှင်တို့ short တွက်လို့မရဘူးနီးပြရာထူးနဲ့မထိုက်တန်တဲ့ဒုတိယကိုရှင်တို့ဆက်ပြီးလက်မတွဲသင့်တော့ဘူးဘွာကြီးကကျမတို့ကိုသင်ကန်းစာကောင်းကောင်းပေးပါတယ်ဒီနေ့မှာကျမတို့မရှုံးခဲ့ပါဘူးဒါပေမဲ့ကျမတို့သင်ကန်းစာအများကြီးရခဲ့ပါတယ်ဆိုပြီးချစ်သူဖြစ်တဲ့ရော်နယ်ဒိုကိုအယံခုံပို့ထားခဲ့တဲ့နီးပြဆန်းတို့ရဲ့ဆုံးဖြတ်ချက်ပေါ်ပေါက်ကွဲခဲ့တယ်။ရော်နယ်ဒိုဆိုတာကစားသမားဘဝတစ်လျှောက်မှာတိုးချင်းစုစိတ်တွေစူဖလားတွေအောင်မြင်မှုတွေစံချိန်တွေအများပြားရရှိထားတဲ့ကစားသမားတစ်ယောက်ဖြစ်ပါတယ်။သူ့ရဲ့ကစားသမားဘဝမှာလိုအပ်နေတဲ့အရာကတစ်ခုပဲရှိပါတယ်။အဲ့ဒါကတော့ပေါ်တူဂီအသင်းနဲ့အတူကမ္ဘာဖလားစုခိုးနိုင်ဖို့ပဲဖြစ်ပါတယ်။အခုတော့ဒီမျောလင်းချက်တွေအားလုံးကပြတ်သုံးသွားခဲ့ပါပြီ။နောက်၄နှစ်မှာအသက်42နှစ်ပြည့်မဲ့ကစားသမားတစ်ယောက်အနေနဲ့ဒီချိန်ကမ္ဘာဖလားဟာနောက်ဆုံးကမ္ဘာဖလားဖြစ်ပါတယ်။နောက်ဆုံးကမ္ဘာဖလားမှာနောက်ဆုံးမျောလင်းချက်တွေကိုမဖြေစည်းနိုင်ခဲ့ပေမဲ့ရော်နယ်ဒိုဟာပရိသတ်တွေဘယ်တော့မှမေးလို့မရမယ်။ကမ္ဘာအကောင်းဆုံးကစားသမားတစ်ယောက်ဖြစ်ထာဝရရှိနေအောင်မှာဖြစ်ပါတယ်။